Bismillahirrahmanirrahim. Bahishti Zivarja Patmarwe Samyan Lan Nasan Nipshibare Ajiniga Akida Nebata Bi Papyageraga Akida Number Donsa Goti Pigabi Aku Akida Number Lize Gani Salabi Papyama Pibare Akida Number Lize Tuna Kadeng Gondon Sajawala Abangu Ashimya Alurabhin ပြန်လဲ၍ဖန်ဆင်းတော်မူရန်ဒုတိယအကြိမ်မြောက်စူတဘုံမှုတ်စီတော်မူအံယင်းတို့မှုတ်လိုက်လျင်စัจ java လာအပေါင်းပြန်လဲဖြစ်ရှိလာအံတေပြီးသူအပေါင်းရှင်လာကြအံကေယမတ်တရားစစ်စေးမိကွင်းပြင်ကြီး၌အာလုံးစုဝေးချာရအံထိုနေရာ၌ကြုံရမိဘေးဒုက္ခများမှကြောင်းကြဆိုးရိမ်၍ နဗီတမန်တော်အပေါင်းတို့ထံလူသားတို့သည်ရှောက်လဲချွတ်ခဲ့ပြီးယံသွားရောက်ချင်းကကြကုန်အံ။နောက်ဆုံး၌ကျွန်ုပ်တို့၏နဗီတမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုရောမြတ်သည်ရှောက်လဲချွတ်ခဲ့ခြင်းပြုတော်မူအံ။တရားမျှတခြင်း၏ချိန်ခွင်ကိုထောင်၍ကောင်းမှုနှင့်မကောင်းမှုများကိုချိန်တွယ်စေပြီးစည်ရင်းပြုလုပ်စေအံ။ အချို့သောပုဂ္ဂိုလ်များမှာစည်ရင်းမလုံရတော့ဘဲဂျန္နတ်ဒုက္ခဘုံသို့သွားရအံ။ကောင်းသောသူများ၏ကုသိုလ်စည်ရင်းကိုလက်ရဘက်လက်တွင်၎င်းမကောင်းသောသူများ၏အကုသိုလ်စည်ရင်းကိုလဝဲဘက်တွင်၎င်းပေးအပ်ခြင်းပြုအံ။တမန်တော်မုဟမ္မဒ်ဆလ္လာလာဟူအလัยဟီဝဆလမ်ကိုရောမြတ်သည်မိမိ၏အွမ္မတ်တပည့်တော်များအားကောင်းစရကံတော်မှရည်ကို တိုက်ကြွေးတော်မူအံ့ထိုဤသည်နို့ထပ်ဖြူ၍ဖျားရည်ထချူအံ့ထို့နောက်ပုလ်စရတ်ခေါ်တရားတော်သို့ရှောက်ကြရအံ့ကောင်းသောသူတို့သည်တဖတ်သို့ကောင်းစွာရှောက်သွားနိုင်၍ဂျဟန္နမ်ငယ်မီတွင်သို့ရှောက်သွားအံ့ အကိဒန်နံပါတ်48ဂျဟန္နမ်ငရဲဘုံသည်ဟန်စင်းပြီးပြီဖြစ်လျာထိုအတွင်း၌မွေများကင်းများနှင့်အမျိုးမျိုးအဖုံဖုံသောအပြစ်ဒဏ်များတည်ရှိလေသည်ငရဲခံရသူတို့အနက်အနှဲငယ်များဤမှန်ရှိသောသူအားမိမိ၏မကောင်းမှုနှင့်တန်တရွေ့တာခံရပြီးတမန်တော်မြတ်နှင့်သူတော်စင်ကြီးများ၏ရှောက်လဲချွတ်ခဲ့ပေးမှုဖြင့်ငရဲမှလွတ်မြောက်ပြီး ဂျန္နတ်ဒုက္ခဘုံသို့ဝင်ရအံ။အဘယ်များခန့်အပြစ်ရှိသူပင်ဖြစ်စေဟုဤ။ကာဖီရ်နှင့်မုရှရီကတို့မှာငရဲဘုံ၌အမြဲထာဝရခံရမည်အပြင်သူတို့သည်တည်ခြင်းလည်းရှိမည်မဟုတ်။အကိဒါနံပါတ်52ဂျန္နတ်ခေါ်ဒုက္ခဘုံလဲဖန်ဆင်းထားတော်မူပြီးဖြစ်ရာထိုဘုံ၌ အမျိုးမျိုးအဖုံဖုံသောချမ်းသာပျော်မွေ့ဖွယ်ရာစီစဉ်ဒုက္ခများတည်ရှိ၍ဒုက္ခဘုံသားတို့မှာမိတိအပူအပင်ကြောင်းကြဆိုးရင်စရာများရှိမည်မဟုတ်သူတို့သည်ဒုက္ခဘုံ၌အမြဲထာဝရဆန်စားကြရ၍ထိုအတွင်းမှထွက်ရမည်မဟုတ်တည်ခြင်းလည်းရှိမည်မဟုတ်အကိဒါနံပါတ်53 အကုသိုလ်နေပါသူကိုအပြစ်ပေးလိုကပေး၍အကုသိုလ်များသူကိုမိမိဂယုဏတော်ဖြင့်ချမ်းသာပေးလိုကပေး၍လုံးဝအပြစ်မပေးဘဲထားလိုကထားရန်မှာအလ္လာဟ်အရှင်မြတ်၏တဘောတော်အတိုင်းသာဖြစ်လေသည်အကိဒါနံပါတ်54ရှိရ်ခ်ခေါ်အလ္လာဟ်အရှင်မြတ်နှင့်အခြားတစ်စုံတဦးသောသူအားရှင်တွဲကိုးကွယ်ခြင်းသည်၎င်း ကုဖရ်ခေါ်အလ္လာဟ်အရှင်မြတ်အားညှင်းဆန်ပယ်ရှားပြီးဘာသာအယူပြတ်သောအလုပ်ကိုလုပ်သောသူကိုအလ္လာဟ်အရှင်မြတ်သည်မိတိအခါမှခွင့်လွှတ်ချမ်းသာပေးတော်မူမည်မဟုတ်ထိုရှိရက်နှင့်ကုဖရ်မှတပါအခြားသောအပြစ်များကိုမိမိ၏ဂယုဏတော်ဖြင့်ချမ်းသာပေးလိုတော်မူကပေးတော်မူလိမ့်မည်အကိဒါနံပါတ် 55အကျဉ်သူတို့၏အမိနာမကိုဖော်ထုတ်၍ဂျန္နတ်ဒုက္ခဘုံသားဖြစ်မည်အကြောင်းကို
Allah Ashimya ni Ashimya i tamano roga main soja shi tu miya ma apa Acha tu miya go Channa di piti hu Ati ija amai ma be na inchi Toto Kao miya to namai lakana miya go ji yui Ati mi gaun tha jen ni To shin i Kiyu na ra go Ma adi da tha yin thai di Akita number 46 Channa tu kha bo nai Along to season a poundo twin a jijin song di Allah shimya a phumin ya jin phit le di dukha bon da rai I a jo go khan sa cha ya an lakaw yi a ya da di khat dain to a ya da season a paung go me myaw me pyaw se an akida number 48 loka nai no cha ni sin Taman sakhu phin Allah Ashimya ah mi tu mya ma phu myin ga ja chi mi tu mya le phu myin ya mi ma hou bi Akida number 48 Lu da ta u di ta ta long mi mya bin kaung do a phin ni ne di phit se ma kaung do a phin ni ne di phit se mi di a phin ni a song tat le yin tho a phit I a sa bin ya mi Khatima Adiga piti, suluraga luda uha data long kaungere tapi me nasong tada makaungu suin tuha makaungne asau yame tapi me tuha data long makaungke bu tapi me lu asong tak nigong kaungne suin tuha kaungne asau yame subi piojin apa pare. Akida nampal liza ko. Luda uti tata long twin miti akha nai phisi tauba tauman win cha jin pyuti phisi dom ho muslim a phin nai ti ti phisi allah shimya than do nai lakhan I do do te ro mi a chain atang hin ni sin azab piran pe mi farishta kaung ngin taman mya a min ya to akha cha ma tauba pyu jin iman yu jin lo ko lakhan do ma mu che Suluraga tu atam mangi mi chain bae chain ma bae ma su tau ba lou me da ma ma ku su iman yu me muslim phit khan yu me su tu ye di lo myo tau ba lou chin iman shin phit khan yu chin ha allah shin myat tha ma lak khan chin khan ya ma phit de so bi byo chin na phit de naw ya ma sat lat bi lo jaraw phat pya ma phit par de